စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိပ်ကိုခိုရလိမ့်မည်ထာဝရဖျားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဖျားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်သည်ဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့ချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့အနားမှလူတစ်ထောင်တင်း၏လက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌာယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလေရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မထိမခိုက်စေခြင်းကသူတို့သည်တင့်ကိုလက်နှင့်မဆာချီပင်ကြလိမ့်မည်တင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုတည်သောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိပ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်သည်ဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့အနားမှလူတစ်ထောင်တင်း၏လက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌာယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလေရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်
မတိမခိုက်စေခြင်းကသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်တင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဖျားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဖျားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဖုံးအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့ချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်း၏လက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မတိမခိုက်စေခြင်းကသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်တင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဖုံးအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်
တီလက်ရဘဲမှာလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းဒီကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှတာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းဒီဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌာယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မထိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆာချီပင်ကြလိမ့်မည်တင်ဒီရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုတည်သောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘဲမှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းဒီကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှတာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းဒီဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌာယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မထိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆာချီပင်ကြလိမ့်မည်တင်ဒီရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုတည်သောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်
ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဖုံးအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မထိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်တင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဖုံးအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မထိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်တင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်
နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှင်အရိပ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်း၏လက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မထိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်တင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှင်အရိပ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်း၏လက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာ
ထာဝရဘုရားသည်ငါခိုလှုံရာဖြစ်တော်မူ၏ဟုသင်သည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်သင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်သင်နေရာသို့ဘေးဥပမချင်းရအငယ်7မှ16သွားလေရာရာ၌သင်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားသင်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မထိမခိုက်စေခြင်းဟာသူတို့သည်သင်ကိုလက်နှင့်မဆချီပင်ကြလိမ့်မည်သင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြိုနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလှုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်သည်လုံခြုံစွာနေရလိမ့်မည်သစ္စာတော်သည်သင်ဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်သည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလှုံရာဖြစ်တော်မူ၏ဟုသင်သည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်သင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်သင်နေရာသို့ဘေးဥပမချင်းရအငယ်7မှ16သွားလေရာရာ၌သင်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားသင်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မထိမခိုက်စေခြင်းဟာသူတို့သည်သင်ကိုလက်နှင့်မဆချီပင်ကြလိမ့်မည်သင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြိုနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလှုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတ
တင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မချိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်တင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မချိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်တင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါ
သူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်သစ္စာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်း၏လက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမချိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလေရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မချိမခိုက်စေခြင်းကသူတို့သည်တင့်ကိုလက်နှင့်မဆာချီပင်ကြလိမ့်မည်တင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်သစ္စာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်း၏လက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမချိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရ
ငယ်7မှ16သွားလေရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မတိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆာချီပင်ကြလိမ့်မည်တင်ဒီရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှင်အရေးကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့ချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းဒီကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းဒီဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16သွားလေရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မတိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆာချီပင်ကြလိမ့်မည်တင်ဒီရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှင်အရေးကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်း
မောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့ချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်ဒီမကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမချိမခိုက်ရတင်းဒီကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှတာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းဒီဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မချိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆာချီပင်ကြလိမ့်မည်တင်ဒီရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်ဒီမကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမချိမခိုက်ရတင်းဒီကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှတာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းဒီဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မချိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆာချီပင်ကြလိမ့်မည်တင်ဒီရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ
30အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့ချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မထိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်တင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့ချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မထိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်
မဆချီပင်ကြလိမ့်မည်တင်ဒီရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှင်အရိပ်ကိုခိုရလိမ့်မည်ထာဝရဖျားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဖျားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်း၏လက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြင်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မထိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်တင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှင်အရိပ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်း၏လက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတ
တင်းဒီကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလှုံရာဖြစ်တော်မူ၏ဟုတင်းဒီဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မထိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်တင်ဒီချင်းသည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ချင်းသည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလှုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဘုံအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်သစ္စာတော်သည်သင်ဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့ချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်ဒီမကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းဒီကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလှုံရာဖြစ်တော်မူ၏ဟုတင်းဒီဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မထိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်တင်ဒီချင်းသည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ချင်းသည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလှုံရာငါ၏ရဲတိုက်
ငါကိုးစားသောဖျားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဖုံးအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မချိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်တင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်စာလံကျမ်းခန်းကြီး91အငယ်1မှ10အမြင့်ဆုံးသောဖျား၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကူရှိအရိတ်ကိုခိုရလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာငါ၏ရဲတိုက်ငါကိုးစားသောဘုရားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏အကယ်စင်စစ်မုတ်ဆိုး၏ကြော်ကွင်းနှင့်၎င်းသေတတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်မူမည်အတောင်တော်အပွေးနှင့်ဖုံးအုပ်တော်မူ၍အတောင်တော်အောက်၌တင်းသည်လုံခြုံစွာနေရလိမ့်မည်တစ္ဆာတော်သည်တင်းဒိုင်းလွှာဖြစ်လိမ့်မည်ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ပြစ်သောမြားကို၎င်းမောင်မိုက်ထဲမှလေတတ်သောကာလနာကို၎င်းမွန်းတဲ့အချိန်၌ဖြစ်စည်းတတ်သောဥပကို၎င်းတင်းသည်မကြောက်ရတင်းရဲ့နားမှလူတစ်ထောင်တင်းလက်ရဘက်မှလူတစ်သောင်းလဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့၌ရောက်ရသောအပြစ်ကိုမြည်ယုံမျှသာရှိလိမ့်မည်ထာဝရဘုရားသည်ငါခိုလုံရာဖြစ်တော်မူ၏ဟုတင်းသည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင်၌မကောင်းသောအနိဋ္ဌယုတ်မကန့်မရောက်တင့်နေရာသို့ဘေးဥပမချင်းရအငယ်7မှ16တွားလီရာရာ၌တင့်ကိုဆောက်ရှောက်စေခြင်းဟာကောင်းကင်တမန်တို့အားတင့်အဖို့မှားထားတော်မူသည်ဖြစ်၍ဒီခြေကိုကြောက်နှင့်မချိမခိုက်စေခြင်းဟာသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်တင်သည်ရှင်သည်နှင့်မွေဆိုးအပေါ်မှာကြော်သွား၍ရှင်သည်ပြူနှင့်နဂါးတို့ကိုခြေဖြင့်နင်းလိမ့်မည်သူသည်ငါကိုချစ်သောကြောင့်
သူကိုငါကယ်နှုတ်မည်ငါ၏နာမကိုသိသောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထူးမည်ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူ၏ဘုန်းကိုလည်းထင်ရှားစေမည်ရှည်သောအသက်နှင့်သူ့ကိုရောက်ရဲစေ၍ငါ၏ကယ်တင်ခြင်းကျေးဇူးကိုသူ့အားပြမည်